အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာတော့6သွေးတဲ့သဲကန်တာရနဲ့ကျယ်ပြန့်တဲ့သမုဒ္ဒရာတွေထိစပ်နေတဲ့နေရာတွေကိုလေ့လာသွားမှာဖြစ်ပါတယ်အဲ့ဒီလိုကွဲပြားခြားနားတဲ့အရာနှစ်ခုတွဲဆုံတဲ့နေရာတွေများစွာရှိပေမဲ့ဒီနေ့မှာတော့3နေရာကိုလေ့လာမှာဖြစ်ပါတယ်ပထမဆုံးနေရာကတော့နမ်မီဘီးယားနိုင်ငံကနမစ်သဲကန်တာရပါအဲ့ဒီမှာပူပြင်းတဲ့သဲကန်တာရနဲ့အတ္တလန္တိတ်သမုဒ္ဒရာရဲ့အေးများတဲ့ရေတွေတွေ့ဆုံနေကြတာပါမြင်မာတဲ့သဲတောင်ကုန်းတွေကပင်လယ်ထဲကိုဆင်းသက်နေတဲ့ထူးခြားတဲ့ကမ်းရိုးတန်းနေရာတစ်ခုပါဒီသဲကန်တာရကကဘာမှာတက်တန်းအရင်ဆုံးသဲကန်တာရတွေတဲကတစ်ခုဖြစ်ရုံပဲမဟုတ်ဘဲနဲ့ဒီလိုပြင်းထန်တဲ့ရာသီဥတုနဲ့လိုက်လျောညီထွေစွာနေနိုင်တဲ့တိရစ္ဆာန်မျိုးစိတ်ပေါင်းများစွာရဲ့နေရာဒေသလည်းဖြစ်ပါတယ်ဒုတိယမြောက်နေရာကတော့တောင်အမေရိကကိုဖြတ်လိုက်ရင်ချီလီနိုင်ငံရဲ့ပစိဖိတ်ကမ်းခြေနဲ့အတက်ခါမာသဲကန်တာရတို့တွဲဆုံတဲ့နေရာပါလကဘာပေါ်ကမြေပြင်လိုဖြစ်နေတဲ့ဒီသဲကန်တာရနဲ့ပစိဖိတ်သမုဒ္ဒရာတွဲဆုံတဲ့နေရာဟာတိတ်ဆိတ်ပြီးလှပလွန်းပါတယ်6သွေးတဲ့သဲကန်တာရလွန်ပြင်တွေနဲ့အဆုံးအစမရှိကျယ်ပြန့်တဲ့သမုဒ္ဒရာတွေရဲ့စန့်ကျင်ဘက်တွဲဆုံမှုတွေကအခြားဂျိုတစ်ခုပေါ်ကမြင်ကွင်းတွေလိုပါပဲနောက်ဆုံးဖော်ပြခြင်းတဲ့နေရာကတော့ဆာဟာရာသဲကန်တာရပါကမ္ဘာအကြီးဆုံးသဲကန်တာရကြီးကအတ္တလန္တိတ်သမုဒ္ဒရာနဲ့ပင်လယ်နီနှစ်ခုလုံးနဲ့ထိနေတာပါပင်လယ်နှစ်စင်းနဲ့ထိစပ်နေတဲ့သဲကန်တာရကြီးကသူ့ရဲ့နယ်နိမိတ်တစ်လျှောက်ဂေဟစနစ်မျိုးစုံနဲ့ယဉ်ကျေးမှုမျိုးစုံအပေါ်မှာလွှမ်းမိုးနေပါတယ်လေတိုက်ခတ်နေတဲ့မော်ရိုကိုကသဲတောင်တွေကနေအီဂျစ်ကကြောက်ဆောင်ထူထပ်တဲ့ကမ်းခြေတွေအထိဆာဟာရရဲ့အစွန်းတွေမှာလူသားတွေရဲ့လိုက်လျောညီထွေစွာနေထိုင်နိုင်မှုပုံစံတွေကိုမြင်တွေ့ရမှာပါသဲကန်တာရတွေနဲ့သမုဒ္ဒရာတွေရဲ့တွဲဆုံမှုကမမျှော်လင့်တဲ့နေရာတွေမှာတောင်မှအလှတရားတွေကိုဖန်တီးနိုင်တဲ့တဘာဝရဲ့အံ့ဖွယ်စွမ်းရည်တွေဖြစ်ကြောင်းဖော်ပြပေးလိုက်ပါတယ်